ူကြီးတွေဟာအရွယ်နဲ့အမျှခွန်အားတွေဆုံးရှုံးနေအောင်တတိပြုမိရဲ့လားဒါဟာအသက်40မှာစဖြစ်တဲ့ကြွက်သားဆုံးရှုံးမှုကြောင့်ဖြစ်နိုင်ပါလေအန်ချူအကိုမှာတာမန်တို့တွေမှာမပါဝင်တဲ့ဖြူချာကောင်းမွန်တဲ့ HMP ပါဝင်လို့ရှစ်ပတ်အတွင်းခွန်အားတွေတိုးလာစေပါလေအန်ချူအကိုလက်တလုံးကတော့ဒီမှာကူဒီဇလတ်ရုပ်ရှင်ကားကြီးပေါ့အဲ့ဒါလေးပြီးသွားပြီမင်းကြီးကပြန်ရောက်တယ်ပေါ့နော်မောင်လေးကတော့အခုဒီအဲ့ဒီတနေ့ပတ်သက်တဲ့တင်တန်းလေးတက်နေတယ်မောင်လေးကတော့အဲ့လိုကိုတီးတလောက်ပေါ့အဲ့လိုလေးတော့ပြောပြတာမျိုးတွေရှိပါတယ်ကိုတီးတလောက်ကသူ sharing တော့ပြန်လုပ်ဖြစ်တာမျိုးတွေရှိပါဟုတ်အမကျွန်တော်တခုခုလုပ်မယ်ဆိုလို့ရှိရင်အမကိုရေစောတိုင်မင်းဖြစ်တယ်ပြီးတော့ဒီကျွန်တော်ဟို character တခုဆိုလို့ရှိရင်လည်းဘယ်လိုမျိုးโอ้การ์ดเดอร์ทุกคนบลูမျိုးตีซ่าออกมาเลยอ่ะอย่าซ่าอ้าวไม่ปิดป่ะโอเคๆติเตี่ยวตัวอะแค่แค่อ่ะอันตรายป่ะเว้ยหุอะแค่แค่ไดโอ้เราจะกองซ้องจ่อแค่นี่ป่ะครับๆยาเนี่ยค่ะเราไม่รู้ได้ไม่ใช่ป่ะหมอนมาสรแล้วจะเปียวอเมียนสกาเปียวปิดเนี่ยสรเอาโลทุกคู่ๆโซลูชั่นเนาะเอาโลไตเมปิดตาမျိုးญี่ปิดตาမျိုးเยอะกว่ามากเลยดีอ้าวเลยอ้าวมาฉิจาได้ภิอ้าวแล้วก็เลยอาเปจาได้ด้วยอ้าวอสายังคงอยู่ไม่ป่ะโอเคกองมาดิตัวอ่ะอันตรายเปียวเสียไม่รู้ตัวอ่ะโหဒီအလုပ်တစ်ခုလုပ်မယ်ဆိုလို့ရှိရင်လည်းသူအကောင်းဆုံးလုပ်တယ်အကောင်းဆုံး character တစ်ခုဆိုလို့ရှိရင်လည်းသူအများကြီးဟိုကျိုးတင်ပြင်ဆင်နေပေါ့နော်အဲ့တော့အများကြီးလည်းသူဆီကလေးလာဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့တကယ်ချင်းတော့မျိုးပါပဲဟိုတစ်ခုခုဆိုလို့ရှိရင်ပေါ့နော်တစ်ခုဆိုတော့မျိုးနှစ်အောင်လုံးတိုင်ပင်ပြစ်တာမျိုးကပို့ပြီးအများပါတယ်ပို့ပြီးလေးလေးနဲ့တိုင်ပင်ပြစ်တာဆိုတော့မောင်လေးဆိုတော့လည်းယောက်ျားလေးဆိုတော့ဟိုဟိုဒါမိန်းကလေးနဲ့မိန်းကလေးโอ้ปรบเรียกมาตะคุเจ้าเนี่ยเจ้าอะไรเนี่ยบอกแมงคลีชิ้นๆไม่หอบไปเนี่ยด่าอยากจะเล่นไอ้ไตมินเนี่ยสรแล้วด่าอติตะမျိုးย่าอ่ะบ่เนาะด่าแมงคลีชิ้นๆไตมินเนาะเลยด่าตะမျိုးบ่ด่าด่ามองเล่นไตมินเนาะเลยตะမျိုးโอ้အမနဲ့အရင်လည်းရင်းနေခဲ့ပြီးတော့ဒီအခုဆိုလို့ရှိရင်တိုင်ပင်ဖြစ်တယ်အမေတို့ဖေတို့တော့မပြောပြတဲ့ကိစ္စလေးဆိုတော့မနဲ့တော့ဒီနှစ်ယောက်ချာတိုင်ပင်ဖြစ်တာရှိပါတယ်ဟုတ်ကဲ့အဲဟုတ်ကျွန်တော်အနုပညာတော်ငငယ်လေးတွေကဝါသနာပါတာဟုတ်ငငယ်လေးတွေဆိုလို့ရှိရင်6နှစ်9နှစ်လောက်တည်းကဘော်ရီရှိုးပွဲတွေပါဆောက်ရတယ်အဲ့လိုမျိုးပြောင်းလဲရအဲ့လိုမျိုးဘော်ရီရှိုးဆောက်လို့ရှိရင်လည်းစုတွေရတယ်အမြဲအဲပထမရရင်ရတယ်ဒါမှမဟုတ်ဒုတိယအမြဲစုမရတဲ့ရှိုးပွဲတော့မရှိတော့ငငယ်လေးတွေကလည်းစေမင်းကောက်လေးနဲ့ချစ်ဖို့လည်းကောင်းနေဆိုတော့လေဘော်ရီရှိုးတွေပါရှောက်တယ်ဆိုတော့အဲ့ဒီလေးငယ်လေးကလုတ်တက်ဟုတ်ကဲ့ပါအမေတို့ညအောင်လုံးပေါ့ဘာလို့မညအောင်လုံးဟာပေးနေပါတတိအားလုံးလည်းအများကြီးကျင့်ပါတယ်လို့ဒီထက်မကလည်းဒါမျိုးဟာပေးတယ်လို့ပြောလဲမောင်မျိုးလည်းဟာပေးပါလို့ပဲကျင့်ပါတယ်။ဒါလည်းဖြစ်ပြီးရည်ရည်တော်တယ်ပြောချင်ပါတယ်။အခုစီမောကျွန်တော်ကိုပြောဟာပေးလို့ကျင့်ပါတယ်ပြောချင်ပါတယ်။ character ကိုအကောင်းဆုံးကျူးစာထားပါတယ်။ဟုတ်ပါဗျာ။